တော့ဒီကမလေးနာမည်ကတော့ဒေစီဖြစ်ပြီးတော့တကယ်ချင်းနေနဲ့ shopping ထွက်မှာပဲဖြစ်ပါတယ်လိုက်ကြည့်ပေးကြပါနော်အပိုင်းနှစ်ကလေးပါရှင်ကဲငါနိုးပြီဆိုတော့ဒီနေ့တကယ်ချင်းနေနဲ့လည်းအပြင်သွားအောင်မဆိုတော့ငါရေလေးပါလေးချိုးလိုက်ပါဦးမေမျက်နှာကိုရောရေချိုးခိုင်းနေပါပဲတက်လိုက်တော့မေဒီနေ့ကတော့နှွေးနေရပဲအဲ့ဒါလေးတော့မချိုးတော့ဘူးကဲပြီမျက်လုံးလောက်ကမယ်အော်ဒါကြီးကမပိတ်ခါသေးဘူးကဲငါအင်ကြီးလေးကိုတော့ငါကဖပ်ပေးကြိတ်တယ်ဆိုတော့ဘာလေးဝေးကောင်းမလဲဘာဝေးကောင်းမလဲဘစ်ကတ်ကလေးဝေးကောင်းမလဲရှာလိုက်ပါမယ်ရှာလာလေခလိုက်တာကလေးလေးပြောအိုက်ကဲမြမဆက်ဆံလေးပဲဝတ်သွားလိုက်တော့မေးဆိုရင်တော့ဟာကကြတော့စပင်လေးကိုနှစ်ဖက်ပဲစီသွားလိုက်တော့မယ်အဲ့ဆိုရင်ပြီးတော့ပြီတကယ်ချင်းနဲ့ shopping ထွက်မယ်ဘယ်အိတ်ကလေးရွေးကောင်းမလဲအိတ်ကလေးတွေကအဆုံးကြီးပဲဒါပဲရွေးလိုက်တော့ပါမယ် shopping ထွက်ဒီလေစားလေးပဲလိုက်တော့မယ်တငယ်ချင်းဟိုအောင်တော့ငါမှပဲခေါ်လိုက်တော့မယ်ဆိုင်မှာပဲခေါ်လိုက်တော့မယ်မလီတော့လိုက်ပါမယ်ကဲဟိုရှင်နာဆိုင်ကိုရောက်ရင်တော့ရောက်ပါပြီကဲတော့မယ်မလီမြန်သွားအောင်မယ်တငယ်ကြီးငါရောက်ပြီနော်အော်ရောက်ပြီလားအမြန်လာငါတို့သွားရအောင်အေးငါလာပြီနော်ဟဲ့နေရလေစပယ်လေးပါလေးပြောင်းလိုက်အောင်ပြောင်းမှာပေါ့နေရလေငါ့ကိုဆိုအမြဲတမ်းအဲ့တိုင်းပဲပြောနေတော့တာပဲခဏလေးပဲလိုက်တော့မယ်ဟဲ့နေရမြမဆက်ဆိုင်လားအေးဟေးငါလည်းမြမဆက်ဆိုင်မဲ့ဝတ်တက်တော့ငါတို့ဒါလေးကြိတ်တယ်စိုးလိုက်ဟဲ့လိုက်နင်းနဲ့ဆိုအရင်လိုက်တယ်လေအေးဒီနေ့တော့ငါတို့ဟိုဟာကိုပဲခေါ်လိုက်တော့မယ်ငါတို့တက္ကစီကိုပဲခေါ်လိုက်တော့မယ်လမ်းမှာပါပဲလေအေးဟဲ့နင်းဘေးကအိတ်ကြီးကဘာကြီးလဲဟဲ့မဟုတ်ပါဘူးငါတို့နင်းလေကြရလေ shopping မထွက်ရင်နဲ့ဘိုက်စာလို့ရှိရင်သမင်းကြလေးယူလာရပါဟုတ်ပါပြီဟဲ့နင်းကသမင်းနှစ်ဖက်စီးထားရပေါ့အေးဟုတ်တယ်မြလာတက္ကစီတွေကဒီချိန်ဆိုမရတော့ပဲနေလိမ့်မယ်ငါတို့ကကြော်တော့ဖြစ်တယ်အကျော်ဆောင်းမှဟဲ့စားပါဦးနင်းနေလောက်ကိစ္စနဲ့သွားမှာပေါ့အေးဟာဒီနေ့ငါကားထွက်ကမှာပဲထွက်ဖို့မေ့နေပါအော်ဒီကားမပါဘူးလေငါဝယ်ရတာလေငါလည်းမေ့နေပြီငါမေ့လို့ပါလားငါပန်းရောက်ကလေးရှိတော့ပဲမလေးတော့ယူလိုက်ပါဦးမယ်ကဲရပြီဆိုတော့ငါလည်းမပဲထွက်လိုက်တော့မယ်ကဲဒီချေကလည်းနေပူဆိုတော့အစ်စ်ပါလေကဒီလည်းမပေါ်ပဲဖြတ်သွားမယ်လေတက်စီဟုတ်ကဲ့ပြောလာပါပြီပြောတက်စီတပါရှင်ဟုတ်ကဲ့ပါဘာလဲများတဘလို့လဲကျမတို့ရှင်ဟိုပါလေ
မြို့တစ်မြို့သွားရရှိလို့လာတော့ရလို့ရလားရပါတယ်လိုက်ပို့ပေးမယ်နော်ဟုတ်ကဲ့ဒီလိုကလေဘလို့ဖြစ်ချောက်ရလဲမသိဟုတ်ကဲ့လာဆိုင်နော်ညစတော့ခေါ်မှာမနော်အကြောင်းလို့ပဲခေါ်လိုက်ပါမယ်ကဲလာအမလေးရပါတယ်နော်မလေးဆိုတော့โอเคပါရပါတယ်ဒီခေတော့ကောလာတက်အမဘာဖြစ်ရလဲအမဘာဖြစ်ရလဲလာအမတို့ထွက်ကြအောင်အမတို့ညလက်ကလေးတွေဟိုအဖြစ်လိုက်ပါဟိုက်ကရှစ်ချက်လိုက်ပါပဲဟုတ်ကဲ့လာအဲ့ဆိုရင်တော့ကျွန်တော်သွားရအောင်အမလာလေဟုတ်ကဲ့လာခဲ့ပါမယ်နော်ကျွန်တော်တို့ကဒီအမောက်တည်ရလေအနီနာချင်းနေဆိုလေဟုတ်လားဟုတ်ကဲ့မဟုတ်တယ်ဒါလီမော်လီဒါလီအမရဲ့တငယ်ချင်းအရင်ခောက်ပေါ့ပြောမယ်ဆိုရင်ဟုတ်ကဲ့မဒီလမ်းပဲသွားလိုက်မယ်နော်ဟုတ်တယ်မတို့သွားမယ်လေအမဘယ်ကိုသွားမှာလဲအခုကတနည်းဟိုတယ်ကိုတမဆွန်လီဝိရမ်တပောကဲရှိမလန်းတော့ပိတ်နေလို့တော့ပြတ်စောက်ကောင်လောက်မဲ့ဝင်လိုက်တော့မယ်ကဲလာမတော်လိုက်တော့မယ်အမတို့ဘယ်ဝယ်စရာလေးရှိတယ်လဲမရှိပါဘူးဘာလဲဟုတ်ကဲ့ဟဲ့တကယ်ကြီးကတော့လေဟိုပါပဲဝယ်ရဘာလဲအလားလေးဆောက်ပြီးတော့ပန်းလေးဝယ်ချင်လို့ရတယ်ဒီပါလေဟုတ်ကဲ့ဗျလုပ်ပြီးပါမယ်နော်ဟုတ်ဆင်းလို့ရပါပြီဘာရပါပြီနော်ဟုတ်ကဲ့ပါရှင်လာရတော့ရအောင်ပြတော့ဘာဖြစ်ပဲခလာတော့အဘတို့ခလာလာချက်ပါဦးဘာဖြစ်လို့လဲဗျဝယ်ပြီးတော့ပြီလားပြန်လိုက်တတ်တော့ဟုတ်တာပေါ့ဘာလေးမခေါ်ရင်လည်းအဘတို့ဝယ်ပြီးတော့ပြီပြန်တာအဲ့ဆိုရင်တော့အရေးတဲ့အဲ့လိုပဲဖြစ်နေတဲ့မော်ရီတယောက်ကလေလက်ကုန်လို့ဘူးလို့တကယ်ကြီးနေဆိုလေလောမပြရတာဟုတ်ပါပြီအဲ့ဒါဆိုလေလေအဘတို့ပြန်လို့တော့ပြန်တော့မယ်မောင်လေးဒီရနော်ကဲဒီရလာမသိဘူးဟုတ်ဝဲကဲဟာကဲတော့လာကျေးဇူးတင်ပါတယ်ရှေ့ဒီအပိုင်းလက်ကလေးကိုတော့ TikTok ပေါ်မှာပြန်တင်ပေးပါမယ်